lên đi. Xem mà bị thế ạ, nhưng mà ba đây bây giờ là cái đó đã ạ.
တခါကြီးခိုင်ကြောင်းလာကြီးဦးတော်မြောက်အားလေးနဲ့ညပြေပြီးပါသည်တခါကြီးသာတော်ကကျော်ရင်မီတို့အားနဲ့ညပြေပြီးပါသည်ဒီကြောင်းတိုင်းနဲ့ပတ်သက်သမျှဆက်သက်သမျှအားလုံးသောပုဂ္ဂိုလ်ပေါင်းတို့အားညပြေပြီးပါသည်ဒီနေရာကတော့ရှင်ပြီးရောက်ရှိလာကြတဲ့ငယ်အမမြတ်သောပုဂ္ဂိုလ်ပေါင်းတို့အားနဲ့ညပြေပြီးပါသည်ဆရာတော်ပြားကြီးများအားနဲ့ညပြေပြီးပါသည်အဖိုးတို့အားလည်းပဲအမြပြေပါပါသည်အပေါ်ဘုံမင်းတော်ဘုဖို့အောင်ဆက်ရှိတော်ထွက်ရောက်ပုဂ္ဂိုလ်ပေါင်းတို့အားလည်းအမြပြေပါပါသည်သဒ္ဒိုင်းတော်ရုံးကြီးကိုဆန်းဆန်းလေးနေတာမိုင်ဘုဖို့ကြီးပါတိုက်အားလည်းအမြပြေပါပါသည်တောင်မီလာကျတော်များကြီးအားလည်းအမြပြေပါပါသည်ဆုံးရရှင်ဘုဖို့ကြီးအားလည်းအမြပြေပါပါသည်ဒီကြောင့်လည်းမာကျောင်းဘုံတော်နဲ့ဒီဝါပေါင်းတိုင်းရဲ့ပုဂ္ဂိုလ်ပါမာရုံးမဗျာတဏ္ဍာရီလည်းပဲကာရုဏာဝရဏခေါ်ဆောင်နိုင်ပြီးတော့ဒါနတေသောဥယျာဉ်ပိတ်ကံဒေသာမင်း300ရောင်းကိုဆင်မပြတ်300ခံစားနိုင်ပြီးလက်ရှိရရှိသောအစဉ်တည်းဘုံဘုံမြင့်မြတ်ကောင်းတော်သောဘုံမိတ်မံဘုံဘဝတို့ကိုရရှိခံစားနိုင်ပါစေ။တိရောညာအိဟိဟိဟိပြုပြုသမျှဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တို့၏အဖို့ဘာမကို၎င်းဤကောင်းတိုင်းဆရာကြီးဆရာကြီးများပြုပြုသမျှအိဟိဟိဟိဒီလာလေးကဓမ္မလေးသိတာဉာဏ်သိတာသိတာတော့ရဲ့ခြင်းရဲ့တဘောပရိယေတိပရိပတ်တိသာသနာပြုကုသိုလ်များဤအဖို့ဘာသာကို၎င်းအကုသိုလ်တော်လာပြီးမှအထူးအဖြစ်ပြုပြုသမျှကုသိုလ်ကောင်းဤအဖို့ဘာသာကို၎င်းဆိုရင်ဒီတော့အားလုံးသောပုဂ္ဂိုလ်တို့အားမြတ်ယူပါသည်ဒီကားတိုင်းဉာဏ်ကြီးဉာဏ်ရင်းနဲ့ဘဝသက်သာဆက်ဆက်မှာဤကိုယ်ဝါဒီတော်ဆက်သိကြတဲ့ဒီကဘောဘောဆွေမျိုးလေးချင်းဒီဘောဘာမအားလုံးတို့အားလည်းညာပြည့်ပါဟုတ်ဒီကောင်းတဲ့အတွင်းတို့ရောက်ရှိလာကြကုန်သောကုကုရရသတ္တဝါမှန်သမျှတို့အားလည်းအမြပြည့်ဝပါသည်အာလုံးတာလို့ခေါ်ဆိုနိုင်ကြပါစေတာလို့ခေါ်ဆိုနိုင်ပြီးနိုင်နိုင်ဖြစ်သောဥယျာဉ်ပိတ်မှန်ပရိသဝေများကိုသုံးဆောင်ခံစားနိုင်ကြပါစေလက်ရှိရရှိသောအစဉ်တန်းနဲ့ကုမုံမြင့်မြတ်ကောင်းမွန်သောဘုံမိတ်မှန်ဘမောဝတို့ကိုရရှိခံစားနိုင်ကြပါစေမျက်စိအလေးမရှိသောပုဂ္ဂိုလ်များမျက်စိအလေးများရရှိကြပါစေဉာဏ်နဲ့ရှိသောပုဂ္ဂိုလ်များလည်းဉာဏ်နဲ့များရရှိကြပါစေ။ဤကြောင့်တိုင်းအကျိုးကိုလိုလားသူအကျိုးကိုမလိုလားသူဓာတုဝိစေတိတိပုဂ္ဂိုလ်မဆိုအားလုံးသောအားလည်းဉာဏ်ဖြင့်ပြီးပါသည်။ဤကြောင့်တိုင်းကိုထောက်ခံပြန်ရင်ဒီကမောသောဆန္ဒကံဆန္ဒမပေါင်းတောင်းတကံတောင်းမပေါင်းပစ္စည်းလေးပါးတရားဓမ္မအပေါင်းတို့နှင့်ပတ်သက်သမျှပုဂ္ဂိုလ်ပေါင်းတို့အားလည်းဉာဏ်ဖြင့်ပြီးပါသည်။အားလုံး